ဒီနေ့ကဆန်လက်ကြံပြည်တွင်းမှာနှစ်တန်းလောက်ကြံခဲ့တာပေါ့ဒီနေ့ဆန်တင်ပို့ဘူးကတော့တိတ်ပြီးတော့ဟိုတုံးကြဲတမ 600တန်းတော့မမိနိုင်ဘူးပေါ့နော်ကျွန်တော်တို့ကတော့မှန်ထားတာလာမယ့်19နှစ်သိန်းခွဲနှစ်တန်းခွဲလောက်ပြီးတော့ကျွန်တော်တို့ပို့နိုင်မယ်လို့ဒီကတော့တရုတ်ပြည်ဘက်ကမားကတ်ကလေးဆက်6ရာခိုင်နှုန်းလောက်ဖြစ်တဲ့အတွက်သူ့မားကတ်ကမြန်မာပြည်ရဲ့တင်ပို့မှုတွေမှာတရုတ်ဈေးကွက်ကအကြီးဆုံးပေါ့နော်သူကွယ်လို့အားကြဆိုရင်တော့ဈေးကွက်ကိုရိုက်ခတ်မှုကတော့များပါတယ်